ခြားနိုင်ငံတနေရာကိုဖျားဘူးသွားမယ်တာသနာပြုကြွတော်မူမယ်ဆိုရင်လေးလာထားတင်ပါတယ်ကျွန်တော်တို့ဖျားဘူးသွားနေပါတယ် We are going on a pilgrimage ဒီနေရာဟာအလွန်တန်ဖိုးရှိတဲ့တာသနာရေးနေရာမှာ This is a very sacred place ဗုဒ္ဓဘာသာဝင်တွေအမြဲလာရောက်လေ့ရှိပါတယ် Buddhists often come here ဒီမှာဖျားရှိခိုးကြမယ် Let's pay respect to the Buddha here မေတ္တာစိတ်နဲ့ဆုတောင်းကြပါစို့ Let's pray with loving kindness တိတ်တိတ်ဆိတ်ဆိတ်နေကြပါ Please remain quiet သာသနာကိုလေးစားရမယ် We must respect the religion ဖနက်တွေဖြုတ်ပြီးဝေရပါတယ် We must remove our shoes before entering ဒီနေရာမှာဓမ္မစာတမ်းတွေဖတ်ရှုနိုင်ပါတယ် We can read Dharma texts here ကောင်းမှုကုသိုလ်တွေပြုလုပ်ကြပါ Let's perform good deeds ဖျားရဲ့သင်ခန်းစာတွေကိုလေ့လာကြပါ Let's learn the teachings of the Buddha ဒီခရီးဟာစိတ်သက်တိုးတက်စေပါတယ်